ဆိုမာလီယာမှာအမေရိကန်ရဲ့ဒရုန်းယာဉ်တွေပစ်ခတ်တိုက်ခိုက်မှုကြောင့်အရသာအများပြားသေဆုံးခဲ့တဲ့တဲ့တင်ကိုတင်ဆက်ပေးမှာဖြစ်ပါတယ်ရှင်ဆိုမာလီယာနိုင်ငံမှာအမေရိကန်ရဲ့အနော်အကောင်နဲ့လက်နက်တွေတပ်ဆင်ထားတဲ့ဒရုန်းယာဉ်တွေပစ်ခတ်တိုက်ခိုက်မှုကြောင့်အရသာအများပြားသေဆုံးနေကြောင်းနိုင်ငံတကာဖွဲ့စည်းတွေကသတင်းထုတ်ပြန်လိုက်ပါတယ်အဆိုပါကိစ္စအတွက်လူခွင့်ရေးကာကွယ
American Silver Sire G.K. Rigoron Yesu Tajole, Tiaware. American Sitter, Somalia and Drema, Lijon Takamu, Gintia Jobulo Kajin Pibi, Logan and Neka Grega, Senator de Busonga, Lipiane Jimin and Lijon to sit with Sinelli Dale Pierre. Nangan Hassi and Sanchi, two did not belong in a poor Syria Topian Jetemale, American Sitter, eh? Somalima, now so Lijon Takamu, Aja Dwee. အရသာဆက်လက်ဦးတဲ့မနေ့တည်ဆုံးခဲ့ကြောင်းလဲပြောဆိုထားပါတယ်။ကမ္ဘာ့လူအခွင့်အရေးမြင်လို့သူတွေကတော့ကမ္ဘာမှာဖြစ်ပျက်နေတဲ့အမေရိကန်လေကြောင်းတိုက်ခိုက်မှုတွေဟာအရသာတွေတည်ဆုံးနေတာကြောင့်ဆေးရသွေးမှုမျိုးကြောင့်နဲ့နိုင်ငံတကာလူအခွင့်အရေးဥပဒေတွေနဲ့လည်းညှိစုံနေကြောင်းသတင်းထုတ်ပြန်ထားပါတယ်။အင်တာနက်ဂျူရူကဖမ်းယူရရှိတဲ့ဓာတ်ပုံတွေအရလက်နက်ဂျူရူကြောင့်ပေါက်ကွဲ
ဲထုတ်ပြန်ထားကြောင်းသိရပါတယ်။ဆိုမာလီယာဒေသမှာအမေရိကန်စစ်တပ်ဟာအယ်ကိုင်ဒါဖွဲ့ကိုခေါင်းစဉ်တက်ပြီးမစ်ဆိုင်းတိုက်ခိုက်မှုတွေပြုလုပ်နေတယ်လို့2019ခုနှစ်ဧပြီလကနေယနေ့အချိန်ထိတိုက်ပွဲတွေဆက်လက်ထိုးစစ်ဆင်နေတာလည်းဖြစ်ပါတယ်။